ကဘာကြီးပူနွေလာနေတာနဲ့အမြသမုတ်တရားရေမြင့်နှပြင်းမြင့်တက်လာနေတယ်လို့မုံတိုင်းတွေလည်းပူပြီးတော့အားကောင်းလာနေပြီးတဘာဝဘေးအန္တရာယ်တွေရဲ့အနာဂတ်ကလည်းနောက်မျိုးဆက်သစ်တွေကိုစောင့်ကြည့်နေပါတယ်။ဒီစိန်ခေါ်မှုတွေကိုရင်ဆိုင်ဖြည့်ရှင်းမှုအတွက်ပါရမီရှိတဲ့အင်ဂျင်နီယာတွေနဲ့မြို့ပြစီစဉ်တည်ဆောက်သူတွေလိုအပ်မှာဖြစ်ပါတယ်။ Washington DC မှာနှစ်စဉ်ကျင်းပတဲ့အနာဂတ်မြို့တည်ဆောက်မှုပြိုင်ပွဲကအလေတန်းကျောင်းသားတွေအနေနဲ့သူတို့လိုအပ်မဲ့အရေးချင်းတွေကိုသင်ယူခြင်းစိတ်ဖြစ်လာအောင်ရည်ရွယ်ပါတယ်။မကြသေးခင်သတင်းပတ်တွေကကျင်းပခဲ့တဲ့ကျောင်းပေါင်း1500ကျော်ကကျောင်းသား4000ကျော်ပါဝင်တဲ့ပြိုင်ပွဲကြောင်း VOA သတင်းတောက် Steve Barragona သတင်းပေးပို့ထားတာကိုကိုရနိုင်ကပြောပြပေးပါမယ်ရှင်။ Washington မှာနှစ်စဉ်ကျင်းပတဲ့ဒီပြိုင်ပွဲကို American နိုင်ငံတဝန်းကအပြင်မြို့နိုင်ငံကကျောင်းသားတွေလည်းပါဝင်ပြီးတော့နိုင်ငံမှာမြို့ပြတွေကိုဘယ်လိုတည်ဆောက်မယ်ဆိုတဲ့အမြင်နဲ့ဝင်ပြိုင်ခဲ့ကြတာဖြစ်တယ်။our most beautiful ကျွန်တော်တို့ရဲ့အလားဆုံးအပိုင်းကတော့တံတားပါပဲ။ဘာကြောင့်လဲဆိုတော့ဒီတံတားကနေလေဆွမ်းအင်ထုတ်လုပ်နိုင်ပါပါ။ပြီးတော့ကျွန်တော်တို့ရဲ့အဓိကပို့ဆောင်ရေးကလည်းဒီတံတားကိုတုံးအောင်မှာဖြစ်ပါတယ်။နိုင်ငံမျိုးပြစီမံကိန်းပြိုင်ပွဲကဒီစိန်ခေါ်မှုတွေကိုရင်ဆိုင်တုံ့ပြန်နိုင်မဲ့မြို့တည်ဆောက်ဖို့စေကျော်သက်အရွယ်လူငယ်တွေကိုဥဆောင်တောင်းယူခိုင်းနိုင်တာဖြစ်ပါတယ်။ဒီနေ့မှာတော့ငင်းရင်လိုမျိုးတဘာဝဘေးအန္တရာယ်တန်းကိုဘယ်လိုကြံ့ကြံ့ခံနိုင်မလဲဆိုတာကိုပြန်ကြတာပါ။သူတို့ရဲ့နမူနာပုံစံကိုတော့ဒေါ်လာ100အောက်သာတန်းမှုရှိတဲ့ပြန်အသုံးပြုလို့ရတဲ့ဆုံးပြပစ္စည်းတွေနဲ့လှုပ်ထားတာဖြစ်ပါတယ်။ The water collection system right here and the ဒီကရင်းနဲ့စွန့်ရင်တူလာမှုစနစ်တွေကသဘင်60ဆက်အစိပ်ပိုင်းနေဖြစ်ပြီးဒါတွေကတော့မျက်ကပ်မှန်ဘူးပါ။ကစားစရာတွေလို့လှုပ်ထားပေမဲ့လည်းဒါရဲ့နောက်ကွယ်မှာတော့တကယ်ကိုလေးနက်တဲ့စက်မှုပညာတွေပါနေပါတယ်။ပင်မဲဝဲအဖွဲတိုင်းအနေနဲ့သူတို့မြို့ရဲ့သဘာဝဘေးဒဏ်ခံနိုင်မှုကိုပြရတာဖြစ်ပါတယ်။ The sea walls are made with concrete and steel to ကန်ကြီတွေမှာဒီလိုင်းရိုက်ခတ်မှုတွေရှော့ချနိုင်အောင်ပင်လယ်ဒတိုင်းတွေကို concrete နဲ့တမ်နီတွေနဲ့တိဆောက်ထားပါတယ်။ဒီပြိုင်ပွဲကအခြေခံစောင့်အောင်တွေတသက်ပဲပြန်ကြတာမဟုတ်ပဲနိုင်ငံသားတွေအတွက်လည်းဘယ်လိုစဉ်းစားသလဲဆိုတာလည်းပါဝင်ပါတယ် If someone wants to build a mega tower that's 50 ရောရောကအထက်50မြင်းနဲ့အဆောက်အုံတစ်ခုစောက်ချင်တယ်ဆိုရင်သဘောတူညီမှုတစ်ခုလုပ်ပါတယ်အဲ့ဒီထက်ကအထက်20လောက်ကိုဝင်ငွေနည်းတဲ့သူတွေအတွက်ရောင်းပေးဖို့ပါဒီပြိုင်ပွဲကတော့ Discover E ဆိုတဲ့ engineer အဖွဲ့ကစီစဉ်တာဖြစ်ပြီးတော့အခုဆိုရင်စေစုနဲ့3ခုလောက်ရှိသွားပြီဖြစ်ပါတယ်ဒါကအစင်လာအတိုင်းမဟုတ်ပေမဲ့ထိရောက်တဲ့သင်ကြားရေးနည်းစနစ်ဖြစ်တယ်လို့စီစဉ်ညွှန်ကြားရေးမှူးသဲဆဟာကပြောပါလေ You know the kind where we're just sitting there reading the books and telling ရှင်တို့သိကြတဲ့အတိုင်းပဲကျမတို့ကစာအုပ်တွေထိုင်ဖက်ပြီးအဖြေတွေပြောကြပါကြလုပ်နေတာပါအဲ့ဒီမှာသူတို့ကသူတို့သိချင်တဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးမေးခွန်းတွေတစ်ခုပြီးတစ်ခုမေးလာကြပြီးတော့သဘောကျလာကြပါတယ်အဲ့ဒီမှာပဲသူတို့ကပိုးပြီးတော့လှုပ်ချင်လာကြတာပါဒီပြိုင်ပွဲမှာအနိုင်ရတဲ့သူကသူတို့ကျောင်းကသိပ္ပံဆိုင်ရာအစီအစဉ်တွေဒေါ်လာ8500စုရမှာဖြစ်ပြီးတော့သိပ္ပံမှာသာလေ့လာတဲ့နွေရာသီစခန်းကိုလည်းတွားရောက်ခွင့်ရမှာဖြစ်ပါတယ်ဒီနေ့မှာတော့ Pennsylvania ပြည်နယ် Warwick အလယ်တန်းကျောင်းကအနိုင်ရသွားပြီးတော့အောင်မြင်မှုမရတဲ့အခါမှာဘယ်လိုရင်ဆိုင်ဖြေရှင်းမလဲဆိုတော့လက်တွေ့လောကအခြေချင်းတွေကိုပါသင်ယူနိုင်ခဲ့တယ်ဆိုပြီးတော့ပြောပါတယ် The hardest part was trying not to get frustrated when something အကဲဆုံးအပိုင်းကတော့တခခုအဆင်မပြေဖြစ်တဲ့အခါအလုံးမဖြစ်တဲ့အခါမှာစိတ်ပြတ်မသွားဘူးပါကျမတို့တစ်ဖွဲ့လုံးကလူတွေအားလုံးဒါကိုအမှန်တကယ်ပံ့ပိုးပေးခဲ့ကြပါတယ်ဥပမာမော်တာတစ်လုံးအလုံးမလုပ်ဘူးဆိုပါစို့ဒါကစိတ်ပြတ်စရာပါဒါပေမဲ့တယောက်နဲ့တယောက်ပြောဆိုဆက်သွယ်နေဖို့ကအဓိကကြပါတယ်။ engineer အတက်ပညာဆိုတာကတော့ဒီဆောင်ရေးအပြင်လက်တွေ့ဘဝပကတိအခြေအနေကိုရင်ဆိုင်ဖို့လိုအပ်တဲ့အစိပ်ပိုင်းတစ်ခုဆိုတာသိယူကြခြင်းဖြစ်ပါတယ်ခင်ဗျာ။